မွေးလာပြီးတဲ့နောက်ယောဂမဖြစ်ပဲနဲ့တစ်သလုံးကျမ်းမာတာရှိကောင်းရှိနိုင်တယ်မွေးလာပြီးမသေးတာဆိုတာမရှိကုန်ရှိနောက်ဆုံးကတော့သိဆုံးခြင်းမှာအဆုံးသတ်မယ်အဲ့တော့မသေးခင်ဘာတွေလုပ်လဲဆိုမြတ်စွာဘုရားလုပ်ငန်းနှစ်ခုပေးထားတယ်ကတ္တဗံကုသလံစရိတဗံဗြဟ္မစရိယံကောင်းတာတွေလုပ်ကောင်းတဲ့အကျင့်ကိုကျင့်ဒီစကလုံးနှလုံးကအဗ္ဗဓမ္မတာသွားတယ်ကောင်းတာတွေလုပ်ပြီးတော့ကောင်းတဲ့အကျင့်ကိုကျင့်ပါကောင်းတဲ့အမှုရာတွေနဲ့နေထိုင်ပါလို့ဆိုလိုတယ်အဲ့တော့လောကမှာဒီလိုမြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုလိုက်နာပဲဆိုလို့ရှိရင်တော့တမိုးရှိတဲ့အနေအထားတစ်ခုကိုရရှိမှာဖြစ်တယ်ပေါ့မြတ်စွာဘုရားပေးထားတဲ့ကုသိုလ်ကောင်းမှုဆိုတာအစဉ်စဉ်ရှိတယ်မိဘလှုပ်ကြွေးတာလဲဗုဒ္ဓမတမိုးရှိတဲ့ကုသိုလ်ကောင်းမှုတစ်ခုဖြစ်တယ်ပိစိတ်သင်္ကအပေါင်းအသင်းကိုကူညီဆောင်ရွက်တာလည်းပဲအမှန်တန်ကောင်းတဲ့အခြင်းပဲသူစရတရားတွေကျင့်သုံးနေထိုင်တာလည်းအမှန်တန်ကောင်းတဲ့အခြင်းပဲဒီအခြင်းတွေဟာဘဝရဲ့ဒုက္ခတွေကိုအတော်အသင့်တားဆီးနိုင်တယ်သို့တော့ဘဝကထွက်ဖို့အတွက်ကတော့မလုံလောက်သေးဘူးတဲ့အဲ့ဒီအခြင်းတွေလည်းမလုံလောက်သေးဘူးဘဝကထွက်မြောက်ဖို့ကြတော့ဘာလို့အောင်လဲဆိုရင်စိတ်ဓာတ်တည်ငြိမ်အောင်ကြိုးစားပြီးတော့အသိပညာကိုတိုးမြင့်ရမယ်စိတ်ဓာတ်တည်ငြိမ်အောင်ထားတာကတမာတိကျင့်စဉ်သမထအကျင့်ကိုကျင့်တာအသိပညာကိုတိုးမြင့်တာကြတော့ဝိပဿနာအဲ့ဒါနှစ်ခုမလုပ်ဖဲနဲ့ဘဝကမထွက်နိုင်ဘူးလူတိုင်း